အခုမြင်တွေ့ရတဲ့အဖြူရောင်ပြားလေးတွေရုတ်တရက်ကြည့်လိုက်မယ်ဆိုရင်တော့အထဲမှာဘာတွေပုံပေါ်ထားလဲဆိုတာကိုမြင်ရမှာမဟုတ်ပါဘူးအထူးသဖြင့်နောက်ခံ background ကနေလင်းရောင်ပေးလိုက်မယ်ဆိုရင်တော့ဒီမှာပြုတ်လုထားတဲ့အနုပညာလက်ရာတွေပုံတွေကိုထည့်သွင်းထားတဲ့ဟာတွေကိုမြင်ရမှာဖြစ်ပါတယ်ဒီနည်းပညာကိုတော့ lithophane လို့ခေါ်ပါတယ်နည်းပညာအရာကတော့လွန်ခဲ့တဲ့နှစ်ပေါင်း200ကလေးကပေါ်ခဲ့တဲ့နည်းပညာဖြစ်ပြီးအဲဒီတော့ကတော့ porcelain လို့ခေါ်တဲ့ကြွေတစ်မျိုးကိုလူကလည်းနဲ့ထွင်ပြီးတော့မှပြုလုပ်ခဲ့တာဖြစ်ပါတယ်အခုဒီဘက်ခင်မှာတော့ 3D နည်းပညာအသုံးပြုပြီးတော့မှကိုဖော်ပြခြင်းနဲ့အကြောင်းအရာတွေပုံတွေအနုပညာလက်ရာတွေကို lithophane မှာပြုလုပ်ပြီးတော့မှအနုပညာပစ္စည်းတစ်ခုအနေနဲ့ဖန်တီးလို့ရည်ပဲဖြစ်ပါတယ်မော်ဒယ်အနေနဲ့ပါပါလေးဖြစ်ပေမဲ့လောကအသေးစိတ် resolution အမြင့်နဲ့လောကဖြစ်တဲ့အတွက်ပါပါလေးပြင်မယ်ဒီလိုမျိုး particle ထားပြီးတော့ထုတ်တဲ့အတွက်ကောင်းစီကောင်းပြင်မယ် print တိုင်းကတော့တော်တော်လေးကြာမှာဖြစ်ပါတယ်အခုတစ်ခေါက်မှာတော့ငွေဆိုတာဒုတိယဘုရားသခင်ဖြစ်တဲ့အတိုင်းပဲ lithophane ကိုယူတဲ့ inspire ယူတဲ့အနေနဲ့တော့ငွေတွေရဲ့ပုံစံလေးတွေကို lithophane ဥပညာအနေနဲ့ဖန်တီးထားပါတယ်ဒီလိုမျိုးတစ်ချက်တစ်ချက်ပြုလုပ်ဖို့ဆိုရင်အချိန်မြင့်၄နိုင်ဝင်ကျင်လောက်ထိကြာမှာဖြစ်ပါတယ်3D လောကမှာတော့မြန်မာလက်ရာတွေနဲ့ပတ်သက်တဲ့ lithophane လက်ရာတိတ်မရှိတဲ့အတွက်ဒီတစ်ခေါက်မှာတော့1000ကျပ်တန်နဲ့900ကျပ်တန်တွေကို inspire ယူပြီးတော့မှ lithophane ဖန်တီးထားပါတယ်။ဒီလိုဖန်တီးတဲ့နေရာမှာလည်းကျွန်တော်စီမှာတော့ color unit printer ရှိတဲ့အတွက် color lithophane တွေနဲ့မတူတော့ဘဲနဲ့ color lithophane တွေကိုလည်းအခုလိုမျိုးဖန်တီးထားပါသေးတယ်။အဲ color lithophane လုပ်ဖို့အတွက်ဆိုရင်တော့ CM1K လို့ခေါ်တဲ့ basic color unit 400ကိုပေါင်းစပ်ပြီးတော့မှအခုလိုမျိုးlithophane ကိုအဖြူရောင်တက်တက်မဟုတ်တော့ဘဲနဲ့ color တွေပါထည့်သွင်းပြီးတော့မှလုပ်လို့ရသွားမှာဖြစ်ပါတယ်ဒီလိုမျိုး lithophane လက်ရာတွေကိုတော့ဒီလိုမျိုးတစ်ချက်တစ်ချက်ကိုမြန်မာငွေ3000ကျပ်နဲ့ကျွန်တော်ဒေါက်တာမြန်မာဝယ်လို့မှိုင်းလို့ရမှာဖြစ်ပါတယ်